Hello, မင်္ဂလာပါ။ Kevin တို့ရဲ့ဒီအရသာ channel ပြန်လည်ကြိုဆိုလိုက်ပါတယ်။ Kevin ကိုရောက်ရှိနေတဲ့နေရာကအတောက်တလိုင်းတမားရတော့တည်လိမ့်မယ်။ဒါပဲမှလဲဆိုတော့ဒါ16လမ်းဒီအထပ်ဘလော့ပေါ့နော်။မှာရှိတဲ့ဒီ A150 ဆိုင်ရောက်ရှိနေဖြစ်ပါတယ်။သူ့ဆိုင်ကဘယ်မှာဘလို့ရန်နာမည်ကြီးလဲဆိုတော့ဒါတရုတ် style ဒါ Chinese long walk style အရင်တော့ဒါဘုံချောင်းလို့ခေါ်မှာပေါ့နော်။ဒီဘုံချောင်းကမှသွားဖြတ်ပြီးတော့ဒါပုံဆိုင်ဖွင့်လိုက်တာ so သူ့ရဲ့အပြင်စင်တွေအကုန်လုံးအရှောင်တုံးလာတာပေါ့အမဲနဲ့အနီပဲတုံးလာတဲ့အတွက်ကြောင့်မို့အရန်လာပြီးတော့ဒီဆိုင်ကထိုင်တော့ကောင်းတဲ့တစ်ချက်ကသူ့ရဲ့အပြင်စင်အကုန်လုံးကဒီတရုတ်ပြည်ရောက်သွားသလိုပဲဒီအောက်ထပ်ကဝင်ဝင်လာခြင်းပုံစံတွေကလည်းအရန်လာပဲပေါ့နော် so ဒါ decoration လာတော့ဒါတပုံလာရဲ့ channel လို့ပဲဖြစ်ဖြစ်ဒါ AC ဒီလို like chill လို့ channel လို့ပဲဖြစ်ဖြစ်ဒါမနက်ထရတာဖွင့်နေပေါ့နော်ဒါ Kevin တို့ဆိုတော့ဒါကို12နာရီပေါ့နော် so 17နာရီတော့ဖွင့်နေတယ် so ဒီမှာလာပြီးတော့ chill လို့ရတယ်ကဲဒါဆိုရင်ခပင်မိုင်းဟာလေးရောက်ရင်ချက်ကြည့်ကြမယ်เนาะကဲဒီမှာဆိုရင်ရှိရဟိုက်ကာဒါပညာကြီးပဲပေါ့နော်ဒါပိုက်ချိုဒီ black tea ရှိမယ် vodka ရှိမယ်သူကဒီဟာတွေကတော့အများကြီးပဲပေါ့သူကသူ့ရဲ့ဒီရောင်းတဲ့ဒီ signature တစ်ခုတိုင်းမှာကကော်တေးတစ်မျိုးတိုင်းမှာသူ့ရဲ့ history တွေရှိပြီးသားဆိုတော့ခပင်ဒါတော့ဒါ best selling တစ်ခုနဲ့ဒါလေးလှလို့ဒါခပင်ဒီတစ်ခုမှားလိုက်ပါမယ်ခင်ဗျာဒီထဲမှာဆိုရင်ခုကလိမ္မော်ကြီးပါမယ်၊ရှောက်ပြီးပါမယ်ပြီးတော့ပူစီနဲ့ပါမယ်။အဲ့ဒါအောင်မတော့ဟောကြတယ်ပေါ့နော်။အရာ refreshing ကိုဖြစ်တယ်။လမ်းဝါပေါ့နော်။ပြတော့အဓိက soda လည်းပါသေးတယ်။အဲ့တော့အဲ့ဒါကြီးကပို့ပြီးတော့ခန္ဓာကိုယ်ပို့ပြီးတော့လမ်းဆန်းစေတယ်ပေါ့နော်။ဒီမှာလည်းတော့ best selling ဖြစ်တဲ့အတွက်ကြောင့်မို့လို့ private container ဖြစ်ပါတယ်ခင်ဗျ။လှလို့လေတောက်တော်မတောက်ရဲ့ကဲထရန်ချင်မယ်အလိုရောလေတစ်ခါမှမတောက်ဘူးအလိုပုံစံမျိုးဒီဘောဒီဘောလုံးကြီးအရာတော်မှာဒီအယ်ကိုဟောထည့်ထားတဲ့အတွက်ကြောင့်မို့ပေါ့နော်ဘယ်ပြောမလဲအဓိက fresh ဖြစ်တာထက်ဒီ strong ဖြစ်တဲ့အရာတော်မျိုးရတယ်ပေါ့နော်ပြောတော့ဒီတမယာတီနဲ့တရားကိုလည်းညှစ်ပြီးတော့ထည့်ပြီးတောက်ရင်ပိုကောင်းတယ်လို့ပြောတယ် so တောက်ကြပါတော့အဓိက have အနဲ့မကြိုက်တဲ့လူတွေတော့ဒါအဆင်မပြေဘူး။ဒါ1 lon ကြီးတောက်ပူတဲ့လူတွေတော့ဆိုရင်တော့ဒါအဆင်ပြေရဲ့။အရင်ကောင်းပါတယ်။ကဲဒါဆိုရင်ဒါ Kevin ဒီနေ့အရသာ channel နေပြီးတော့မီးဆန်းခဲ့တာကတော့ဒီ16လအထက်လမ်းမှာရှိတဲ့ A150 line မှာရောက်ရှိနေဖြစ်ပါတယ်။ဒီမှာပေါ့အဓိကတော့ဒီသူ့ရဲ့ကောက်တေးတစ်ခုတိုင်းမှာကသူ့အရသာရလည်းဒီတခြားကောက်တေးတွေမတူပန်းတဲ့ဒီတရုတ်လူရအရသာတွေနဲ့ပေါင်းဆက်ထားတဲ့အတွက်ကြောင့်ပို့ပြီးတော့ကောင်းပါတယ်။အားလုံးပဲအကြံမလာရောက်ပြီး try နေချင်ပါတယ်ခင်ဗျ။အဲဒါဆိုရင် Kevin တို့ဒီနေ့အရသာ channel နေတင်ဆက်ခဲ့တဲ့ဒီနေ့ blog level အားလုံးပဲနေ့စဉ်ကြမ်းပြီးတော့ကြည့်ပါရစေ။ဒါဆိုရင်ဒီအပတ်ဒီပေါ့နော် blog ဒီမှာလည်းဘယ်လိုတွေဆိုင်ရသွားမလဲဘာတွေ taste တွေလုပ်မလဲဆိုတော့ Kevin တို့ select ပြီးတော့ဆက်ကြည့်ကြပါအားလုံးပဲကြပါ